RC လင်းလေးတွေကိုကျွန်တော်တို့အပြင်မှာမမောင်းခင်ကွန်ပျူတာနဲ့ဖြစ်စေဖုန်းနဲ့ဖြစ်စေလေ့ကျင့်လို့ရပါတယ်အရင်ဆုံးလေ့ကျင့်ပြီးခါကျမှအပြင်မှာကျွန်တော်တို့မောင်းရမှာဖြစ်ပါတယ်အဲ့ဒါမှပဲကိုကကျွမ်းကျင်မောင်းနိုင်ပြီးတော့ခါကျတော့တဘောတရားတွေအရင်သိထားမှအပြင်မှာမောင်းဖို့အထောက်အကူဖြစ်မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကွန်ပျူတာမှာမောင်းကျင်ရတော့ပိုကောင်းပါတယ်ဖုန်းနဲ့ကြတော့ဖုန်းစကရင်ကိုပုတ်ပြီးတော့စော့နေရတာဖြစ်တဲ့အတွက်ဖုန်းရဲ့ gain တစ်ခုကိုစော့နေတယ်လို့အရသာအထီးအတွေ့ပဲရမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကကွန်ပျူတာနဲ့ချိတ်ပြီးတော့ကျွန်တော်တို့သုံးမဲ့ radio နဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့ simulator ကိုမောင်းလေ့ကျင့်လို့ရပါတယ် simulator အမောင်းကျင့်မယ်ဆိုရင်အခုလိုတခါလေ USB နဲ့တွဲရပါတယ်အမောင်းကျင့်တဲ့ခလုတ်ရှိပါတယ်သူကတော့ကွန်ပျူတာနဲ့ပဲတွဲလို့ရတာပါ radio နဲ့ link နဲ့တွဲပြီးမောင်းလို့မရပါဘူးဒါကွန်ပျူတာနဲ့တွဲပြီးတော့အမောင်းကျင့်တဲ့ခလုတ်တို့တက်တာဖြစ်ပါတယ်ဒါမျိုးတစ်ခုလိုအပ်ပါတယ်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ radio ရှိပြီးသားလူတွေကကြတော့ USB dongle နဲ့ software ပဲလိုပါတယ်USB dongle လေးတစ်ခုတော့ဝယ်ဖို့လိုအပ်ပါတယ် software ကမရှိဘူးဆိုရင် software ကကျွန်တော်ဒီ video ရဲ့ description မှာကျွန်တော် download လုပ်ဖို့နေရာလေးပေးထားပါတယ်အဲ့ကနေတွားပြီး download လုပ်လို့ရပါတယ်မိမိ radio နဲ့လေ့ကျင့်တာတော့ပိုကောင်းပါတယ်အဲ့ဒါဆိုရင်လက်ကပို့ပြီးကျင့်တာရပါတယ်ပထမဆုံးဒီ Finit RC ဆိုရဲ zip folder လေးကို zip ဖြည့်ထားဖို့လိုပါတယ်ဒါကျွန်တော် zip ဖြည့်ပြီးတော့ဒီ desktop ပေါ်မှာရှိနေဖြစ်ပါတယ်ဖြည့်ပြီးရင်ဒီ folder တွေကမှ folder ထဲမှာနောက်ထပ် file 5ခုတွေ့ပါလိမ့်မယ်ဒီ DirectX90 ကကြတော့ဒီကွန်ပျူတာအတွက်လိုအပ်တဲ့ file တွေတွင်းဖို့ပါဒီ flying site ဆိုတာကကြတော့ကျွန်တော်တို့ဒီ link ကွင်းလေးထပ်ထည့်ရပါတော့ပြောင်းပြီးမောင်းလို့ရအောင်ဒီ model ဆိုတာကြတော့ဒီ link ပုံစံတွေပြောင်းမောင်းလို့ရအောင်ထည့်ထားဖြစ်ပါတယ်အဲ့နောက်တစ်ခုမှဒီ Finit RC ကိုဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီးဒီမှာသူ setup.exe ပေါ့နော်ကျွန်တော်ကဒီ extension file ကိုပေါ်ထားလို့နောက်က exe ဆိုတာပေါ်နေရပါမပေါ်ထားတဲ့ဥစ္စာတွေဆိုရင်တော့ဒီ setup ဆိုတာလေးပဲပေါ်ပါလိမ့်မယ်ဒီ setup ဆိုတာလေးကိုနှိပ်ပြီးတော့ install လုပ်မယ် install လုပ်မယ်ဆိုရင်သူက language ရွေးခိုင်းပါတယ် English ကိုပဲရွေးမယ် next နှိပ်မယ် user name နဲ့ company name တွေနေရာမှာကြိုက်တာထားလို့ရပါတယ် install လုပ်နေရရှင်ခဏစောင့်ပေးပါပြီးပါပြီ finish နေပါကျွန်တော်တို့ကွန်ပျူတာမှာဒီ direct မထည့်ရသေးဘူးဆိုရင်တော့ထည့်ဖို့လိုပါတယ်ဒီ file တွေထဲမှာဒီ DH setup ဆိုတာလေးကိုနှိပ်ပြီး install လုပ်ပေးထားဖို့လိုပါတယ်ဒါမှဒီ Finit RC ကိုဆော့လို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့ထည့်ပြီးသားမို့လို့ဒီဥစ္စာကိုမထည့်တော့ပါဘူးကဲအဲ့ဆိုရင်ကျွန်တော်ကြည့်လိုက်အောင် desktop ပေါ်မှာဒီ Finit RC ရဲ့ Finit builder ရောက်နေပါပြီ Finit RC ကကြောကျွန်တော်အခုမောင်းမဲ့ simulator ဖြစ်ပါတယ်ဒီ builder ကကြတော့ lane တွေကိုကိုယ်တိုင်းကိုသူ့မှာပါတဲ့ lane တွေကိုပြန်ပြင်ဆင်လို့ရတယ်ဟို lane ကြီးရင်တော့ engine ကြီးကျင်တာ motor ကြီးကျင်တာစသဖြင့်ပြောင်းလို့ရတဲ့ဥစ္စာပေါ့နော်ဒီအခုကကျွန်တော်က simulator မောင်းမှာဖြစ်တဲ့အတွက်ဒီ Finit RC ကိုနှိပ်လိုက်ပါမယ်internet ရှိရင်တော့ဒီမှာသူက new version ကို check လုပ်ပါလိမ့်မယ်ဟို step ကိုပဲနှိပ်လိုက်မယ်ခဏစောင့်ပါမယ် okay အဲ့မှာရောက်ပြီဆိုရင်သူကဘာပေါ်လာအောင်ဆိုတော့ကျွန်တော်ဒီမှာ lane model change လို့ရတယ်စားတော့တော့ equipment model change ဆိုပြီးတော့ကြိုက်တဲ့ lane တွေကိုမောင်းလို့ရတယ်ဒီ electric တွေရှိမယ် scale model တွေရှိမယ် performance ဆိုရင်လည်းဟို engine နဲ့ lane တွေအကြီးကြီးsite lane site အကြီးကြီးရှိမယ်နောက်ပြီး trainer ကကြတော့ beginner တွေပေါ့နော်အခုမှစသုံးမဲ့လူတွေအတွက် lane လေးဒီထဲမှာရှိတယ် lane တေးလေးဒီ high wind lane လေးရှိပါတယ်ဒီ glider တွေလည်းရှိပါတယ် glider မှာကျတော့ empower ဆိုတာကြတော့ကျွန်တော်တို့ဟို motor တွေပန်ကားတွေမပါပါဘူးဒီတိုင်းပဲ glide လုပ်လို့ရတဲ့ဟာမျိုးတွေပေါ့နော်
electric မှာကြတော့ electric ဒီပန်ကာနဲ့ပါတဲ့ဥစ္စာလေးပေါ့နော်ဒီလေး scale မှာကြတော့ link အကြီးပေါ့နော်တကယ်အပြင်အတိုင်းအကြီးဖြစ်ပါလိမ့်မယ်ဒီ helicopter မှာကြတော့ပုံစံအမျိုးမျိုးနာမည်ရင်းနဲ့ရှိပါတယ်သူဥစ္စာနဲ့ C47 တို့ heli အမောင်းကြီးညင်လည်းရပါတယ် heli ထဲမှာလည်းသူက electric တွေရှိပါတယ်ဒီ flying barless တွေ 3D မောင်းလို့ရတဲ့ဥစ္စာတွေရှိပါတယ်ကျွန်တော်တို့ဒီ store တိုင်းမှာရောင်းတဲ့ store တိုင်းမှာရောင်းတဲ့ heli လိုမျိုးဒီလိုပန်ကနှစ်ထပ်လေးနဲ့လည်းရှိပါတယ် trainer ထဲမှာလည်းရှိတယ် trainer ထဲမှာကြောင့်ဒီ link ပြုတ်ကြရင်မပြည့်စည်အောင်လို့တောက်လေးခံထားတဲ့ link ပုံစံမျိုးပေါ့အဲ့လိုမျိုးကလေးလည်းရှိပါတယ်ဒီ multi rotor ထဲမှာကြတော့ဒီ drone တွေပေါ့နော် drone တွေရှိပါတယ်ဒီကောင်တွေကကြတော့ကိုမျက်စိအမြင်အတိုင်းပဲမောင်းလို့ရတယ်ကျွန်တော်တို့ racing drone တွေဟိုမောင်းလို့ training လုပ်လို့မရပါဘူးမျက်စိအမြင်ဟို DJI တွေကိုကိုမျက်စိရှိနေမှာမောင်းနေလိုမျိုးပဲသူကဒီထဲမှာလေ့ကျင့်လို့ရပါတယ်ကျွန်တော်တို့ရဲ့ဒီ transmitter ကိုဒီ Phoenix RC ကနေတည်အောင်လုပ်ဖို့လိုအပ်ပါတယ်အဲ့ဒီအတွက်ကျွန်တော်ကဒီ system ဆိုတာလေးကိုနှိပ်ပြီးတော့ setup new transmitter ဆိုတာလေးကိုရွေးပေးရပါမယ်ဒါမှမဟုတ်ဘူးဆိုရင်လည်းဒီမှာရှိပါတယ်ဒီ menu မှာ setup new transmitter ဆိုတာလေးကိုနှိပ်လိုက်လို့ရပါတယ် okay ဒါပြီးရင် next နှိပ်မယ် next နှိပ်မယ် next နှိပ်မယ်နောက်ဆုံးတစ်ချက်နှိပ်တဲ့အချိန်ကျရင်သူက calibration error ဆိုပြီးပြပါလိမ့်မယ်အဲ့ calibration error ကဘာလို့လဲဆိုတော့ကျွန်တော်တို့ဒီ remove နဲ့ကွန်ပျူတာနဲ့မချိတ်ရဘူးလို့ပါ remove နဲ့ကွန်ပျူတာနဲ့ကိုကျွန်တော်ဒီ Phoenix RC ရဲ့ dongle လေးသုံးပြီးတော့ကျွန်တော်ချိတ်လိုက်ပါမယ်ဒီကောင်ကကြတော့ကွန်ပျူတာရဲ့ USB ပေါ်မှာထိုးလိုက်ပါမယ် okay ထိုးပြီးရင် transmitter ကိုဖွင့်ပါမယ် transmitter ကိုဖွင့်ပြီးရင် transmitter ရဲ့ trainer အပေါက်မှာကျွန်တော်တို့တက်လိုက်ပါမယ် okay trainer ဘောက်မှာတက်လိုက်ပြီဆိုတာနဲ့သူကဒီမှာ trainer ဘောက်မှာတက်လိုက်တယ်ဆိုတာနဲ့သူကဒီမှာ transmitter ကိုတိသွားပါပြီတိသွားတော့ခါကျတော့သူ့ကိုကျွန်တော်တို့က calibration လုပ်ပေးရပါမယ်အခုသူပုံမှာပြတဲ့အတိုင်း gimbal တွေကိုအလယ်မှာထားဆိုကျွန်တော်အလယ်မှာထားတယ်ထားပေးပြီးတော့ next ကိုနှိပ်ပါတယ်နောက်ပြီးရင် gimbal ရဲ့ control တွေသိအောင်သူကဒါမျိုးလှည့်ခိုင်းပါတယ် okay လှည့်လိုက်ပါတယ်လဲလိုက်တော့ခါကျတော့သူတည်သွားပါပြီတည်သွားရတော့ဒါဆိုရင် rotation နဲ့ aileron elevator throttle radar တည်သွားပါပြီတည်သွားပြီးရင် next နှိပ်ပါမယ် next နှိပ်ပြီးရင်သူကခလုတ်တစ်ခုကို assign လုပ်ခိုင်းပါတယ်အဲ့ခလုတ်တစ်ခုကဘာလို့ဆိုတော့ကျွန်တော်က landing gear တို့ flaps တို့အတင်အချလုပ်တဲ့အချိန်ကျရင်တုံးဖို့အတွက်ပါတချို့လေယာဉ်တွေကအဲ့ landing gear အတင်ချပါပါတယ်အဲ့ဒီအတွက်ကျွန်တော်ကဒီမှာ switch D လေးကိုထားထားနှိပ်လိုက်လို့ရှိရင်ဒီ file မှာအလုပ်လုပ်နေတာတွေ့ပါလိမ့်မယ်အဲ့ဒီအတွက်ဒီ transmitter ရဲ့ဟို auxiliary channel မှာလေကျွန်တော်တို့က channel 6ကိုဒီ switch D ဆိုပြီးတော့ထားပေးဖို့လိုအပ်ပါတယ်ကြိုက်တဲ့ switch ပေါ့နော်ကျွန်တော်က switch D ထားတာမျိုး switch D ဆိုပြီးတော့ထားတာဖြစ်ပါတယ်ပြီးရင် next နှိပ်လိုက်မယ်သူက check လုပ်ခိုင်းပါတယ်အကုန်လုံးလုပ်လားဆိုတော့ okay လုပ်ပြီးဆိုရင် finish ကိုနှိပ်လိုက်ပါမယ်နောက်ပြီးရင်သူကဒီကောင် calibration လုပ်ပြီးသားဆိုရင်ဒီ profile လေးတစ်ခုစောက်ခိုင်းပါလိမ့်မယ်ဒီနာမည်ပေါ့နော်ဒီ radio နာမည်ကျွန်တော်ကဒီမှာ Futaba တို့ JR တို့ Spectrum တို့ပါပါမယ်ကျွန်တော် radio လေးကဒီ list ထဲမှာမပါတဲ့အတွက် my transmitter is not list here ဆိုတာလေးကိုနှိပ်ပါမယ်ရွေးထားပြီးရင် next ကိုနှိပ်ပါမယ် next နှိပ်မယ်အဲ new profile ဆိုတဲ့နေရာမှာကြိုက်တဲ့နာမည် profile လေးပေးလို့ရပါတယ်ကျွန်တော်က radio link မို့လို့ radio link လို့လည်းထားလို့ရပါတယ် okay ပြီးရင် next နှိပ်ပါမယ် next နှိပ်ပြီးပါမယ် next နှိပ်ပြီးရင်ကျွန်တော်ကဒီ transmitter ရဲ့ gimbal ကိုအလယ်မှာပြန်ထားခိုင်းပါတယ်ထားလိုက်ပါမယ်ထားပြီးရင် next နှိပ်မယ် next နှိပ်ပြီးရင်သူကဒီ throttle ကိုအောက်ကနေပြီးတော့အပေါ်ထိတင်ခိုင်းပါတယ် okay အလုပ်လားဆိုတော့လုပ်ပါတယ်လုပ်ပြီးတော့ next နှိပ်မယ် okay နောက်ပြီးရင်ဒီမှာ channel 1ကိုပြန်ရရွှေ့ခိုင်းပါတယ်ဟုတ်ပါတယ်နောက်ပြီးရင်ဒါ elevator channel အတွက်ပါ okay
RPM next ကိုထပ်နေပါမယ် radar အတွက်ပါ channel 4အတွက် okay ရပြီဆိုရင် next ထပ်နေပါမယ်ခုနခလုတ်လေးကိုနှိပ်ကြည့်ပါမယ် okay အလုပ်လုပ်တယ် next နေပါမယ်ဒါပြီးရင်ပြီးပါပြီ okay ဒီမှာလေရမမောင်းမဲနဲ့ဘာလို့သူကမောင်းနေအောင်ဆိုတော့သူကဒီ transmitter ရဲ့ကျွန်တော်ဒီဘက်မှာကြည့်လို့ရပါတယ် transmitter ရဲ့ channel က reverse ဖြစ်နေတာပါဒီကောင်ကြီးကအပေါ်နဲ့အောက်နဲ့မားနေတာပါเนาะအဲ့တော့ကျွန်တော်ကဒီ system မှာ QR control နှိပ်မယ်နှိပ်ပြီးတော့ဒီခုနကကျွန်တော်ပေးခဲ့နာမည်လေး new profile ဆိုမှာ edit ကိုနှိပ်မယ်ဘယ်က reverse ဖြစ်နေအောင်ဆိုတော့ခါကြတော့ဒီ throttle က reverse ဖြစ်နေတာဖြစ်တယ်အဲ့တော့ဒီ inverse ဆိုတာလေးမှာအမှန်ကြီးလေးဖြုတ်ပေးလိုက်ဖို့လိုပါတယ် okay okay အဲ့ဒါကျွန်တော်ဆန်းကြည့်မယ်လင်းရော okay ဒါဆိုရင်ရပါပြီကို throttle တင်မှာပဲသွားတော့ပါနော်ကျန်တဲ့ key တွေနှိပ်ကြည့်ပါမယ်ဒီကောင်လည်းမားနေပါတယ်ဒီကောင်ကဒါတွေကမားနေတယ်ဒီကောင်လည်းမားနေပါတယ်ဒီကောင်ဆို radar ဖြစ်ရမှာဒီကောင် elevator ဖြစ်ရမှာပါဒီကောင် radar ဒီကောင်က element ဖြစ်ရမှာပါဒီကောင်လည်းမားနေမားနေဥစ္စာကိုကျွန်တော်ကဒီ system နဲ့က QR control မှာပြင်ပါမယ် edit profile မှာနှိပ်ပါမယ်အခုကျွန်တော်တို့ဒီကောင် elevator channel ကိုဒီကောင် channel မှန်ပါတယ် aileron channel မှာမှားနေပါတယ် radar နေရာမှာရောက်နေတဲ့အတွက်ဒီကောင်ကို channel aileron channel ကိုကျွန်တော်က channel 1ပေးမယ် radar channel ကို channel 4ပေးပါမယ် okay ဒါပြီးရင်ပြီးပါပြီဒါပေမဲ့ဒီမှာလည်း reverse ဖြစ်နေပါသေးတယ်reverse ဖြစ်နေအောင်ဆိုတော့ညာကွေးရင်ညာထောင်ဘယ်ကွေးရင်ဘယ်ထောင်ဖြစ်မှာအခုကျွန်တော်ကညာကွေးလိုက်ပြီပဲညာဘက်ကမထောင်ဖြစ်နေပါတယ်အဲ့ဒီအတွက်ပြန်ပြီးတော့ဒီ control တော့မယ်ဒီ new profile မှာ edit လုပ်မယ်ဘယ်အားဖြစ်နေအောင်ဆို aileron ကဖြစ်နေအောင် invert ကိုအမှန်ကြီးဖြုတ်မယ် okay ညာကွေးညာထောင်ဖြစ်ပါပြီ radar ကို check ကြည့်မယ် radar လည်းညာကွေးရင်ညာဘက်ကိုလဲရမှာဖြစ်ပါတယ်ဒါလည်းမှားနေတယ်မှားနေတော့ကျွန်တော်တို့ဒီမှာ control မှာသွားမယ် sorry edit မှာဒီကောင်ကိုလည်းradar မှာလည်း reverse ထည့်ပေးလိုက်ရပါမယ် okay ဒါမှန်ပါပြီမှန်ပါပြီဆိုကျွန်တော်တို့မောင်းလို့ရပါပြီစမ်းမောင်းကြည့်အောင်elevator မှားနေတယ်ဗျ sorry elevator မှာဖြုတ်မယ် okay ရပါပြီဒါဆိုကျွန်တော်မောင်းနေလို့ရပါပြီကဲနောက်ထပ်ကျွန်တော်က model ပြောင်းခြင်းလဲဆိုရင်တော့ model ကိုနှိပ်မယ် change ဆိုတာနဲ့ပြီးကြိုက်တဲ့ model တွေပြောင်းလို့ရပါတယ်အဲ့ဒီမှာ scale တွေကတစ်ခုပြောင်းကြည့်အောင်ဒီမှာ spitfire ပေါ့ okay finish နေမယ် spitfire ပေါ်လာပါပြီဒီ spitfire ကကြတော့ခုနကျွန်တော် assign လုပ်ခဲ့တဲ့ဒီခလုတ်လေးနဲ့ brain attention လုပ်အောင်ပါပါ
နောက်တစ်ခုကကျတော့ဒီမှာ flying site ထဲမှာချိန်လို့ရပါတယ် flying site ထဲမှာကြိုက်တဲ့နေရာလေးကိုချိန်လို့ရပါတယ်အခုနကဒီ Moscow RC Club ဆိုတာကျတော့ Lin Queen နဲ့ရှိလို့တော်တော်လေးမောင်းလို့ကောင်းလို့ကျွန်တော်ကမောင်းတာပါဒီနေရာကိုမောင်းလို့ရမယ်အများကြီးပါ Queen တွေအများကြီးပါပါတယ်ဒါလေးဆိုရင် Indo မောင်းလို့ရပါတယ်ဒီလေကြီးเนี่ยကျွန်တော်မတင်တော့ခါကြတော့ model လေးကိုချိန်မယ်ဘယ်ထဲကဒီထဲက electric ထဲကဖြစ်ဖြစ်ဒီထဲမှာပါလေးပါလို့တီးလေးပေါ့နော်ကျွန်တော်တို့ဒီကောင်လေးပါပေါ့နော်အားလေးဆိုဒီထဲမှာမောင်းလို့ရပါတယ် 3D လေးပါโอเคဒီလောက်ဆိုရင်အကုန်သိကြပြီထင်ပါတယ်။များလေးကျင့်ပေးပါဒီထဲမှာကျွန်တော်မပြောပြခဲ့တဲ့ဟာတွေလည်းအများကြီးရှိပါတယ်။ဒါကတော့ကိုယ့်အကူရှာဖွေပြီးတော့ကလေးကြရင်လည်းတကယ် RC pilot တွေဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်။ကျေးဇူးတင်ပါတယ်။